Thank you.
ီးမှာကျွန်တော်တို့အကောင်းဆုံးဖြစ်အောင်လို့ပေါ့နော်သူ့အတွက်အေးအေးချမ်းချမ်းဖြစ်အောင်လို့တကယ်ချင်းတယောက်အနေနဲ့အတက်နိုင်ဆုံးလုပ်ပြီးအတက်နိုင်ဆုံးပေါ့ဗျာအကုန်လုံးအစအနေဆုံးကျွန်တော်တက်နိုင်တဲ့ဥစ္စာတွေအကုန်လုံးကျွန်တော်လုပ်ပြီးတာပါလုပ်ပြီးတာရဲ့နှမျိုးဖို့ကောင်းပါတယ်ကျွန်တော်တကယ်ချင်းကတက်ရှိထင်ရှားရှိနေတော့အတိုင်းပဲဆုံးသွားတယ်အဲ့သူ့မျက်နှာလေးကိုပထမအောင်ဆုံးကျွန်တော်တွေ့တယ်အခု9ရက်ထားပြီးတော့ဟဲ့လားကျွန်တော်တို့ဟိုရေခဲတိုက်တွေထုတ်လာတယ်သူ့မျက်နှာလေးကဒီတိုင်းပဲအပြစ်ကင်းစင်ပြီးတော့လေကျွန်တော်ရင်ထဲမှာနှမျောလိုက်တာဗျာကျွန်တော်တို့အလုပ်တွေအများကြီးထပ်ပြီးတော့ရှေ့ဆက်ပြီးတော့လှုပ်သွားအောင်ပါကျွန်တော်တို့အများကြီးဗျာဒီကောင်နဲ့ကျွန်တော်တို့လှုပ်ဆရာအများကြီးရှိသေးတယ်ပြီးတော့ကျွန်တော်အမြဲတမ်းသူ့ကိုဘောလုံးကင်မယ်ဆိုခေါ်နေကြပါတကယ်ကြီးဘောလုံးကင်မယ်တော့ဒီကောင်အမြဲတမ်းကျွန်တော်တို့လာကင်တယ်ဒါမဲ့အဲ့ဒီကြောင်ကျွန်တော်လည်းမတွေ့ပဲနော်တို့တခြားလူတွေနဲ့သွားကင်မယ်အခုလိုမျိုးဖြစ်သွားတဲ့ခါကျတော့ကျွန်တော်ဘယ်သူမှမယုံနိုင်ဘူးလေကျွန်တော်နဲ့အတူအမြဲတစေဘောလုံးကိုတအားကန်နေတိုင်တဲ့လူကအခုလိုဘောလုံးကွင်းမှာပဲဟဲ့လားဘောလုံးကင်ရင်နဲ့ဆုံးသွားတဲ့ခါကျတော့ကျွန်တော်ဘယ်သူမှမယုံနိုင်ဘူးအဲ့ဒီညလည်းကျွန်တော်နဲ့တွေ့ဖို့ဆိုပြီးတော့ချိန်ထားတာကျွန်တော်နဲ့မတွေ့ဖြစ်ဖယ်နဲ့သူကဘောလုံးသွားကန်တာအပြီးတော့တိတ်မကြဘူးတနားနေ့နှစ်နာရီလောက်ပဲကြာသေးတယ်။မင်းတို့သတိလက်သွားလို့ဆိုပြီးတော့အဲ့ဒီချိန်မှာလိုက်သွားတော့မင်းတို့ကအသက်မရှိတော့ဘူး။ဒါကဆေးဘုံကဖြစ်ပါရဲ့။သူရိုးရိုးထွက်သွားတဲ့အတွက်ကြောင့်အခုချိန်မှာဘာပဲလုပ်ပြောမှန်းလည်းမသိဘူး။ဟိုသူကလူကောင်းလေးဖြစ်တဲ့ကြောင့်မလို့ဘာမှဘုံမောက်ရောက်မယ်ဆိုတာလေယုံကြည်ပါရဲ့လို့ဟုတ်အဲ့လိုပါပဲ။တို့လာနေတို့ဟုတ်တယ်လား။ဒီလိုလေးလိုက်ပါလေ။ဒီလိုလေးလိုက်ပါလေ။လာတပြေးလိုက်ပါလေ哇,三代花,哎,我想看一下。你們,我們就過來了。三代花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 。